basula basula be dhamma toka ewa ya sa yo yo ye ye ma pao ya bu de ma shu ya bu de she lu ji we so saka shan ni phit me saka re nya me dhamma toka ewa ya sa basula be dhamma toka ewa ya sa yo yo ye ye ma pao ya bu de ma shu ya bu de she lu ji be so saka yan ni phit me saka re nya me dhamma ne toka ne ewa ne ya sa ကျားသာပရိသတ်ဟုတ်ပါလေဆရာဒီကစနေသမီးနော်ဟုတ်ပါလေရှင်ကျားသာပရိစနေဆိုတော့ဓမ္မဒတ်ဘတော့မှမတည့်ဘူးမှန်လိုက်တယ်ဆရာရေသူနဲ့ကျွန်တော်လည်းဘယ်တော့မှကိုမတည့်ဘူးမျက်နှာချင်းဆိုင်တာနဲ့စကားများတော့တာပဲဖြည့်ရမယ်လေဖြည့်ရမယ်ဟိုဒါနဲ့ဒီကမူတကြီးက1338ပါဆရာ1300你要没得给吧烫冬还没解释别那好不能住的好不能住的但是我看你要你要你能嫁到不能嫁了行呀没有理我看你要在这里背你你说但是我就你能嫁到不能嫁了你看你我好不想我这么容易要把你们要不我ตู่อ่ะต้าแยกพี่จม่าตะมี้แยกอมีเนี่ยเสียอีหลีโอ้ตู่อ่ะต้าแยกพี่ဟုတ်เนี่ยตะมี้แยกอมีဟုတ်အဲ့ဒါလင်မယားဗောမဟုတ်ဆရာဟိုตู่ตะมี้แยกตู่อ่ะตู่กมีကျွန်တော်ต้าแยกကျွန်တော်อ่ะต้าแยกอภีตัดตัดสิ
ูตาเนี่ยเจ้ามาตะเมียเห็นไม่ได้เออครับอ๋อขมย่าก็ตายแห่อภีโอ้ตูอ่ะตะมี้แห่อภีโอ้คลีจีนอ่ะลินมย่าแล้วสรุปขมย่าก็ขมิ้นขมแห่อ๋อเชี่ยวนี่ล่ะเว้ยเนี่ยโหขมย่าก็กิสาลามี้แห่มาโลจุกไงเจ้าเนี่ยว่าขมิ้นขมแห่ป่ะลินมย่าไม่ผิดดีป่ะถ้าเกิดโหตูมาเลยยอกจ้าไม่ရှိหรอเจ้ามาเลยแม่มาไม่ရှိหรอไอ้တော့ตะนี่จ่ายหิโอลีชิมาชิมอยู่กันดิตูเนี่ยกูขมิ้นขมแห่ตูရှင်းပြန်လေမလီနာရရှင်းတော့ရှင်းဟာပါခခခဏနေကြပါဘူးဟိုအခုအဆင်မပြေဘူးလို့ဆိုရဲလင်မယားဘာသူလဲကျမသမီးနဲ့သူ့သားပါဆရာယူပီးရတကြဲကြဲနဲ့တရက်မှကိုအဆင်ပြေတယ်လို့မရှိဘူးအဲ့ဒါရရလေးပါလင်မယားလုံရင်ကောင်းမလားလို့ဆရာစီလာမေးတာဟာရရရေးကြည့်ရတာတကသူတို့နှစ်ယောက်ရဇာတာတွေလားဟုတ်ပါလေတယောက်ကမိုးမြင့်ကျော်ဇာတာပရိသတ်တယောက်ကနန္ဒာလှိုင်စနေသမီးဓမ္မတော့ကအင်းဝရာဇာအိမ်တော်မဲ့မပြူရတဲ့ဘယ်တဲ့ပါမလဲဗျာဒီကလေးတွေကသူတို့ကသူတို့ချိတ်လို့ယူကြတာလားမိဘတွေပေးစားတာလားဟိုသူတို့ချင်းကလည်းသဘောကျတယ်ဆရာမိဘတွေလည်းသဘောတူလို့ယူဖြစ်တာဒါမျိုးကဖြစ်တတ်ပါတယ်ဘာမှမဘူးနဲ့ဆရာနဲ့တွေ့ပြီပဲအားလုံးလုပ်ပေးမယ်ဟုတ်လားရေဇာတောက်ကြဗုဒ္ဓစံတော်တော်ရီဂူရုဘောမအာတနင်္ဂနွေအခါတိုင်းမှာစနေကအခိုက်ပြနေတာပဲဒါကြောင့်မလို့ဇာသာပရိယအကြီးဆုံးနေတာဇာသာပရိနဝင်းပါဘူးဗျာရပါတယ်ရပါတယ်ဘာမှမပူဘူးကွဲမှာပဲဟာဘာပြောနေဘယ်ဘယ်ရှင်ရတော့ဘယ်နည်းစီအတောင်မပြောနဲ့ငါအယုံကြည်မရှိဘူးမုတ်တိညာကြတဲ့ပရိသတ်လေးညီမိမငါတူမနွေးနေရစနေသမီးဒီတော့ငါကိုရင်ပြေးစားထားတာလေဘယ်မှာကွဲလို့တည်တဲ့ဒီဘယ်နှခါညာဖြစ်သွားလဲဟွအခုမှခလေးတွေမပြေလည်ဘူးဆိုတာဘာကြောင့်မှမဟုတ်ဘူးမင်းတို့အဆုံးမကြမဟုတ်ပါဘူးမမီရဲ့သူတို့ကလေအိမ်တော်နေနေဖြစ်နေကြပြီဆိုတော့တော့အဲ့မှာမိတည်လိုက်ရင်ညီငါ့ကိုဆင်ခြေပေးဖို့လုံးလုံးမကြည့်ပါဘူး။ညီတို့ငါကမိညင်းနဲ့မှမပြီးကြဘူး။ဒီမှာငါဘာဖြစ်မှန်းလဲ။အိမ်တော်ကြလို့ရှင်စိတ်တော်ကဘယ်လိုထားရမလဲ။နင်းသားပေါ်ဘယ်လိုဆက်ဆံရမလဲ။ဖုံးလာမှာပေါ့။အဲ့ဒါညီမဆုံးမှခလေးတွေအဆင်မပြေဖြစ်ဘူး။မောင်မောင်ကြီးဟာလေဆိုးတဲ့လူမှမဟုတ်ဘူး။သူ့ကြောင့်ငါတောင်းလို့တည်။မဟုတ်ဘူးမင်း။ကျွန်တော်သားဆိုးလိုက်လည်းပါတယ်။ဒီကောင်ကမိမဘာမှနင်းနေမှကိုဒီမခံဘူး။ဟဲ့你他妈哦，哎，可怜的，我不是骗你了嘞，哪有不要他妈哦？你来这姐姐骗你了不，妹妹耶？你他妈哦，白露给啥的，怕你表的，怕你露家的事了，哪有光表表他妈哦？还表表他妈？我那批的就不表了你。咋地呀？哦，弄歪是嘛？没地方是嘛？迈克，呀，大力，过来，过来！哇，哦，来了，你是谁？你这样的风扇呢？哦，风扇来个叫了，风扇怎么吹的？那刚刚叫侬啊，多把穿的个喏，好被他哎，好在我是到来的，我这边。ไอ้แกงงามนี่ไอ้ด่านี่แกงามไม่ไต่ค่ะขึ้นไหนรู้สิดีเนี่ยตะโดไม่ตั้วจังดีเฉยล่ะพอสิแต่จ้องมาไม่เอานี่เลยไปพี่นอกจ๋าไปอ่ะมาลาอีลาแม่มาดิย่อดาตะไปโหราบาไปอ่ะไม่ตั้วนี่เลยแม่มานี่มาสิแกถ้าจะตั้งใจกูหยุดไปงาทิ้งซะมึงมาเลยอ่ะเลยอารมณ์ขึ้นสินพี่ซะเลยอ่ะตั้งไว้ป่ะเนาะไม่ตั้วกูงาง้าไหนสิง้าไหนตั้วอะกูง้าไหนก้วยเลยไม่ตั้วกูโหๆอยู่สิบาเลยซิสเตอร์นี่แหโหโหปลอประกันคู่สู่ราก็เลยช่างสิเนตั้วMm-hmm.
ไปมาเลยซ้อมอีกกว่ามาเย็นมาพ่อมาแล้วไปกุ้งนี่ดิแล้วเรียกว่าก็มาจะมาไม่ไล่ดอกเสียเสียนตัวเนี่ยแหละกว่าเผ็ดอ่ะงาหน่อยอ่ะคุณน่ะพี่เว้ยกูงาหน่อยกว่าไม่สิแล้วเราเอาจักได้รู้แหละงาไม่จักเอาซุโลชินแล้วเสียเสียนตัวจะมาไม่ไล่ดอกบุอ่ะไม่ไล่ดอกเพิ่นมาวะดีกว่าเนี่ยก็มาขึ้นมาตัวนี้น้ําเลยล่ะน้าเลยเว้ยน้าเลยเว้ยน้าเลยเอาแล้วจุ๊บแล้วเปลี่ยนเส้นน้าพี่จ๊ะ เช็ดเฉยไม่เอาล่ะมาไม่มาเนเน่ว่าเราพี่อยู่ใต้ตาล่ะไอ้งาแลเฉยไม่ล่ะล่ะเฮ้ยล่ะมาไม่ถึงจะจริงน่ะตุ้ยนี่รู้เอ้าล่ะเว้ยเอ็ดจ๋าเว้ยเสียอ่ะเว้ยแม้มาจะตะช้าลูกดิอ้าลงมาเยี้ยจี้เว้ยเมนซบเปียวนี่เว้ยกว่าหัวลูกจี้ตัวเราว่าตาอ่ะนึกจะไปสกาลิตัวเนี่ยงาไม่รู้สกาแผ่มเลยฮึเดี๋ยวปูดิเปียวไม่ทันมาเนี่ยกว่ามาบลาไม่ต้องจ๋าเสียมึงกูตั้วแล้วหมีดิเด้ดีมาแม่นาลาย
我走完了，走了，他还叫我。怎么抓我？哪吒，你不还没抓了吗？你怎么没拿来呢？拿来，没抓不？哎，没抓呢，我。哎，你呀，姐姐是干么的？妈妈咪呀，一样出多了，要么那个你也当视频的么的？嗯，阿拉咪在咪骂了呗，别在那的哭诉了。掉掉，哎呦，恁是呀嘛不？俺妈那时候比较，叫来人吃些白菜嘛嘛。今朝那个，我都表示俺这副片带，应该出多少了？我们这副，我说你讲俺变了，我们九十分的，表示那相差不九十呢？他毕竟你妈妈呗，毕竟妈不累，妈妈的啊。你是看我刚刚掉，好个，打的你们刚没完刚，很热的，我们地打的掉，地的米的掉，打不起，他我可怜的拿汤，那从哪能掉着乌拉？嗯，俺你妈说的面着，我刚刚看你家的，哎呀，钱多还没收了，不咋新鲜，没新鲜。嗯，不老面谁新鲜你想的？我的家我再不过了，妹妹真老好啦！啊，妹对瑞宾哪里多？ဒီကပြဿနာဖြစ်တာဒင်းကြငါရောက်ကြလို့ဂျင်းများပြီးအပြစ်ရှာတဲ့ယောက်ျားမျိုးတွေဟိုလောကမှာငါတယောက်မှမတွေ့ဘူးတည်းဒီလားဟဲ့အဲ့ဒါဟုတ်တယ်အဲ့ဒါငါထောက်ခံတယ်ပြမင်းတို့လင်မယားနေရောက်မှာကလေးမရှိဘူးကလေးတယောက်သာရှိလို့ရှိဒီကောင်လေးအဲ့ဒါလောက်ရန်ပြမှာမဟုတ်ဘူးဟဲ့ကောင်လေးအဲ့ဒါဟုတ်တယ်အဲ့ဒါငါထောက်ခံတယ်ပြမင်းတို့လင်မယားအိမ်တော်ငါနေကြော်ရင်မလားမလို့ကလေ
ယောက်ျားဆိုမိမကြီးကြတတ်တဲ့အမျိုးဟဲ့အဲ့ဒါနေမလို့အထူးဆန်းလို့ငါယောက်ျားကြောင့်မင်းတို့အသေးစိတ်မသိလို့ဟဲ့ငါမလေးသူ့အကြိုက်ကိုဘယ်လိုလိုက်ရမှန်းလားတော့မသိတော့မနဲ့စားလေးမုံရင်းကားတစ်ခါပြင်ကျွေးပါတယ်ဘယ်လောက်ထိဒုက္ခရောက်ကြထင်လဲငါကအသေးလို့အမေလို့ကတော့မှားပါလားထဲထုတ်ထားလိုက်လို့နော်အငယ်လေးမကြည့်စင်းရလို့လမ်းဆက်နေဘူးလားဒါပဲစမ်းလေးဟေးကြာခုအယူဝဲနေရတဲ့အောင်ဖြေရည်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟာဟဲ့မပြောတော့ဘူးဟုတ်ရင်စာငါတော့ငါလည်းဖြေလိုက်တော့ဟာဘာငါလည်းဟုတ်ဟုတ်ဒီငွေငါတဲ့ငါပြောပြီးပဲထည့်တယ်ဆိုတော့အိမ်ငါတော့ပတ်တယ်အချိုးယူတို့ကျင်လို့ထည့်တာမင်းကြီးကပါလေငါတို့ကပါရတာမှမရှိတော့စားတော့တန်းနေတာပဲဖတ်တယ်။နောက်ဘုံကတော့ကြီးရဲ့ပြင်းရဲကျူဖယ်တာ။အမေပြောလိုက်တော့ဒါသာလဲ။အဲ့ဒါမင်းမျိုးယောက်ျားအေးမင်းမျိုးမင်းမျိုးအသေးချာမာလေအမြဲတမ်းလဲမာလေသူကအမြဲတောင်နေတော့တာပဲ။အဲ့ဒါကြောင့်ပြောတာပေါ့။ဘသူမှလို့လို့မင်းကိုယ်တိုင်လုပ်ပေးတာလောက်အစင်မပြေပါဘူးဆို။ဩော်ဒီမှာစိုက်ထဲကနေပစ္စည်းများလို့ဖုန်းဆက်တာအရေးကြီးနေရတယ်ယောက်ျားရဲ့။ဟဲ့မင်းမျိုး။ညာမလေးအချင်းအောင်ယူခဲ့လေ။မဟုတ်ပဲလာပါယူမလေး။ပညာသီးနော်။ဟုတ်ကဲ့တန်ရသီးပါရှင်လျှောက်သီးကျင်တာတန်ရသီးကျင်မတူဘူးငုံငါဆိုတော့တန်ရသီးနဲ့မှလိုက်တာပြီးပါတယ်ရန်ချားချောက်သီးလို့အိမ်မှာတန်ရသီးကိုအများကြီးဝယ်ထားဟင်ဆက်တော့မေးလိုက်ပါဟဲ့မနာမင်းမကြည့်ဘူးလားဟမ်ဟိုဆာရမှလိုက်တဲ့နည်းနည်းလေးမရလို့ဒီကြီးရတော့ကျက်တုံမေးလေးနဲ့စားလိုက်ပါတဲ့မျိုးရရလေလေအဲ့ဒီဆံမနည်းနည်းလေးမရအောင်ဆိုလို့ရှင်အချင်းမစားတော့ဝယ်ခဲ့ပါလားမျိုးစီကနည်းနည်းလေးဘာမှစားရတာလေမျိုးဓာတ်ရောင်မမှတ်ထားကြပါရင်ဓာတ်ရောင်တော့မသိကြဘူးလားကဲတော့ပါပြီစားလဲမစားတော့ပါကဲသိမ့်လိုက်ကြပြီသိမ့်လိုက်လို့ပြောနေတယ်ဟုတ်ကဲ့တို့ဘာမှပြစ်တယ်နေမှာနော်ကိုယောက်ကဘာချိုက်ချက်နေလဲဆိုတော့မင်းပဲအတီးဆုံးနည်းမိုးလင်းနာနဲ့ဘာပြီးစင်းစားလဲဘာလို့အပ်သလဲမိဖို့လည်းတစ်ချက်ဝင်ပြီးမင်းကြည့်လိုက်ဒီလိုတွေဖြစ်မလာဘူးမင်းမော်ရွေးပြပြောနေတဲ့ယောက်ျားကြီးနဲ့မိုးလေးအေးအာနေလို့ကလေးလာလိုက်တဲ့ဖုန်းနဲ့တကွန်းကွန်းနဲ့တစ်ချက်မှအားရမလို့ဒီဘုကြောင့်ဝင်မှုကျန်တဲ့ဘိုက်တော့ဒီတစ်ခွက်တော့မထည့်ရဘူးတော့ပါကွာမင်းတို့ပြောလိုက်ရှင်းရှင်းရှင်းလက်တယ်ပြောတော့ပြောတဲ့လူကအလွန်ပြက်တယ်အိမ်ပေါ်ဆိုတော့ဘာအုံနောက်ရှိမှလဲကိုခိုင်းတာပဲလုပ်တတ်တဲ့ကိစ္စအောင်ဒါတော့မှသိမဲ့ကိစ္စအလုတ်ကအလုတ်ကတူကောင်လွတ်ကြအာကူရအော်ပြောက်ကူရအာအော်ဒီနေ့လာတော့ငါ့ကြောင်ဘလောက်ကူပေါ်နေအော်ကူရတော့အဝဲခွဲနေပြီလေနာနာဒီရင်ွေးဘာလဲတော့တော့ပြနေရတာရင်ွေးချန်ဆိုတာမပူမအေးအနေတော်လေးမှာတဲ့အဲ့တော့သူတောက်နေရင်ွေးချန်ကိုငါကမပူမအေးအနေတော်လေးဖြောင်ဆက်ပေးရတယ်ဟဲ့ပူလို့ရှင်လဲပူသွားပြန်ပြီဆိုပြီးပြဿနာရှာတယ်အေးသွားလို့ရှင်လဲအေးသွားပြန်ပြီဆိုပြီးပြဿနာရှာတယ်အေးဟဲ့အဲ့ဒါကြတော့နင့်ယောက်ျားကနည်းနည်းများသွားတယ်အများကြီးကြံနေတယ်မောင်ငါစားလို့ရှင်လဲစီချက်ကလေးအများနဲ့ထည့်စားမှာဆိုင်ရတော့အများနဲ့ဘယ်ထည့်ပေးနိုင်မှာမလဲဟဲ့အဲ့တော့ကိုယ့်ကိုအိမ်မှာစီချက်ကလေးလုပ်ပြီးတော့ပြင်းနဲ့ဆောင်းထားတယ်အိမ်မှာစီချက်ကုန်းနေနေနဲ့ဆိုင်ရထဲမပေးတဲ့နေနဲ့စုံလိုက်လေပြဿနာရှာတယ်ဟာအဲ့ဒါဘာမှမဟုတ်ဘူးလေနေယောက်ျားလေသူ့ဝေယဝိစာတွေကိုနင်းကြွလိုက်သေးတယ်လို့ငါတို့အရာဟာလည်းအဲ့တိုင်းပဲနော်ငါလည်းတက်နေလောက်တော့လုပေးတာပဲဟဲ့ဒါပေမဲ့ငါအလုပ်ကြလေနင်တို့သိတဲ့အတိုင်းပဲတခါလေချောက်ချင်ကိုယ့်ဘက်ကိုဖြစ်ပေါ်တော့ချင်းရရတာမဟုတ်ဘူးဟဲ့ဟာငယ်လေးကလုံးမာလာပြီးသားပဲလေမမောင်းရောက်ပြီလားအတူပြောလာပုံစံဒီနေ့အပြီးထုတ်ထားလိုက်လို့နော်ဟုတ်ပြီဟုတ်ပြီအေးနေအဲ့လိုအလုပ်တွေရှုပ်တာကိုနင်ယောက်ျားကြိုက်တာမဟုတ်ဘူးမကြိုက်လဲမတတ်နိုင်ဘူးယောက်ျားလုံးစားထိုင်စားတဲ့ဘဝမျိုးတော့တော်တော်လုံးရမခံနိုင်ဘူးအေးအဲ့ဒီစိတ်ကြောင့်ပဲနင်တို့လင်များအဆင်ပြေဖြစ်တာအော်မတတ်နိုင်ငါစိတ်ကမွေးခဲ့ဒီတိုင်းပဲအဲ့ဒီစိတ်နဲ့နန္ဒာလန်ပဲသူကြိုက်လို့သူရရမှာလားဟဲ့ယောက်ျားဆိုလေမယူသေးမှဘာဖြစ်ဖြစ်ခွင့်လဲဟောယူပြီးသွားရင်လေဘာဖြစ်ဖြစ်ခွင့်မလွတ်တော့အဲ့ဒါယောက်ျားလေအတူတူပဲဟဲ့လကားပါသူတို့ကလေအသာပဲလိုချင်တာသူတို့ကမိမကြီးဆိုင်စီချင်တာသူတို့ကမိမကြီးဆိုင်ဖို့ဘယ်တော့မှသတိရတာမဟုတ်ဘူးဟဲ့အခုပြန်မလာဗနည်းရှိပါ ਈ ဟင်းရိုးနေပြီနော်ဘယ်တော့မှလိုက်မချောက်တော့သူအချိန်တန်တော့အင်ပြန်လာလိမ့်မယ်ကြည့်နေအချိန်တန်အင်ပြန်လာပါပဲမဟုတ်ဘူးဟာလေဟာလေကြည့်နေ3ရက်လောက်လွတ်လိုက်ရနေလားဟာနေနေနေတော့ဟိုတော့ဟိုတော့ကားကားနဲ့ကားကားနဲ့ရတယ်လေဘာလို့လဲ။မင်းတို့မှအကျပ်ပြင်းလက်ချက်လေးပါလို့မပါလာတော့ဘူး။ဘာသိဘူးပေါ့ကွာ။အာမင်းကလာပြင်းတော့ချာကြမှာကွာ။ဟာဒီကလေးကွာ။ခုနကမကုန်သေးလေဘလက်ကောင်းကြလေးရ။ဟောဒီမှာ။ဟာရေလို့လောက်စားမှာ။ဟာချက်ကြောင်အများကြီးကြံနေတယ်။ဟာဟဲ့ဟဲ့ခေါင်းကြည့်။ဟာ။ဟာ။ဟာမင်းတို့ဆိုင်ကွာ။ဘာသိဘူးပေါ့။ဟာ။ဟာ။
โอเคยอมได้นะใส่ซูบี้เอียนลุชินดิไอ้หูยอกๆชิแม้มากูอ่ะสกาซะตะยันแค่ตาหว่าไอ้รออกูรอยังงูได้ปုံซันตะโกอลุนั้นซอเนี่ยเอาลุบิอ้ามูได้ปုံซันเนี่ยไอ้เปียไอ้ยอกตาเนี่ยครีมมาตั้งหม่องไอ้ไหลတော့ไอ้จังแม้มาลาเปียวเลยเปียวจังเปลี่ยนเปียวลุละจ่ายเนี่ยโมเลยลิงอ๋อญาบารีเปียวได้ลามิหึฮะกูบาเปียวมิโหลเลยมาซ้อเลยกว่ากูญาอาจารย์มูด้วยบาญาเปียวไลพี่ๆเนาะทีนี้อ่ะยังที่หยอดเด้งาต้องเนี่ยจ่ายอยู่อะกูโอเคสวัสดีจังลงยาอยู่อ่าพี่ป้าตาหลอกไปเนี่ยเพียงรู้อยู่เลยเปียเลยเปียเปียเปียเราจะต้องเจอกันแล้วนะครับโดดๆๆๆๆๆเลยกูไม่ได้นะเออบ่เอ๋ยเอียนมู้เลยเหรอเอียนมู้เลยมู้ละบ่เพิ่นเอียนต้องมู้เลยมู้ละบ่เพิ่นเลยตูนั้นเอาหลุเลยว่ะเนี่ยเปียงาบ่ามาล่ะเพิ่นโอเคครับครับเออๆๆๆๆอย่าอย่าไม่ใช่ว่ะมาแล้วนะไอ้เดนตะลุถ้าซ้ายเหรอเออซ้ายเหรอซ้ายมื้อนี้โอเคโอเคโอเคเจ้ามาตึกเขามาส่องหาแน่เนาะชิมชินแล้วชิกวาดขึ้นไปอ๋อเจ้าก็คือเจ้าอยู่ว่ะล่ะ
ไม่ใช่ลูกยามมาไม่มีเปียวสมมาเมียมาหอบกูก็มีอ่ะตนบ้าเลยทีนี้ทีนี้เฮ้ยไปขําพี่ได้สกายมาเปียวเลยไปขาที่กูโหลดูดิชิญะกว่าจะกว่าจะมาส่งงาโตตึกขาดิจ่าบาบีนี่บ่มาเปียวจ่าเอากูล่ะเอ้ยมาแซ่จ่าเอากูล่ะเปียวๆมาเมียเลยนี่เอ๊ะพี่ตึกไหนมาเนี่ยอือนี่ตึกเนี่ยป่ะเด้ถ้าซุ้ยไอ้คลีนเนี่ยกูงาชิโหลดเลยซั่น มีน้องเหี่ยวกับเบลูมาบ่ป้องใหม่จ้ะรอกูป้องพี่เกษาจนเอากะซะหมองกว่าตู้บักกะนี่ซะพี่แล้วจนเฮาเด้เสียจมาบ่รู้ซะซวยเอ้ยซ้อๆเลยตะคู่เลยป้องเนาะอย่าอี้ดิงาจ้อจ้าบ่าดอกจ้อจ้าบ่าดอกเนาะอะสักกะเปียมาซะจังเลยกูพ่อมะบ่ซะติ้นซะแกมีน้องเหี่ยวกับเบลูลุบพี่แล้วกวาดิญญ่าล่ะเนี่ยเปียวซะงาป้องกวาดบ่รู้ซะมาซ้อๆซ้อๆเลยเตียมบ่ป้องมาอะมะลีอะเว่เป้งาเตียมมากกว่างาเตียมมากกว่าเนาะงามาชี้มา
င်နိုင်တဲ့မိတွေကိုထိတ်ကျင်နိုင်ကိုယ်လည်းမဆုံးမနိုင်တော့ဘူးဆိုတဲ့အဖြစ်မျိုးတော့ငါမရောက်ချင်ဘူးကွယ်ငါမရောက်ချင်ဘူးဒီမှာမောင်မောမြင့်မြင့်အဖေဆိုတာလေငါတို့လူယုံတော့ပဲယုံကြည်လွန်းလို့တူမနဲ့ပြန်စားထားတယ်မင်းဟာလည်းငါမင်းမင်းတို့ကလေးတွေအဆင်ပြေမှထိတ်တင်နိုင်ရဲ့မျိုးဆက်ဆိုတာကြိုက်ရခဲ့မှာဒီနော်နဲ့ပါအဆင်မပြေငါဘယ်လိုလုပ်ရမလဲ။ငါပြင်းနေတော့ငါပြင်းနေ။ဘာတင်တော့ကျွန်တော်တရားဥပွားမှာနော်။အေးကြွားကြပါကြွားကြပါနော်။ငါလည်းအခုမတည်ရရရှင်နေတော့နော်။မင်းတို့လည်းလူသိရှိတာမဟုတ်ကြပါနဲ့။ငါတောင်းမှမှာလေ။ငါတောင်းမှမှာလေ။ဘယ်လိုမပောင်းနိုင်ဘူးဆိုလို့ရှိရင်လည်းစိတ်အိမ်ထဲမှာတင်ရသေးနေပြီးစားတယ်။မင်းအိမ်ကကျေကြီးတဲ့ဥစ္စာအခုတော့ဖားပြတာနားထောင်ပါစေနော်နော်ဟဲ့မင်းတို့ကပစ္စည်းတွေရောငွေတွေရောခွဲကြညာလို့လားငွေရခွဲစရာမလိုပါဘူးဘွားရဲ့အစားရတူလဲသူ့လုပ်ငန်းနဲ့သူ့ဝင်ဝင်နဲ့သူကျွန်တော်လဲကျွန်တော်ဝင်ဝင်နဲ့ကျွန်တော်ပြီးတော့ဗန်စင်းရလဲတတ်တတ်စီရောဥစ္စာအေးဒီလိုဆိုလို့ရှိရင်လဲတိအိမ်နဲ့တိချစီနေကြပေါ့တိတ်ခါလဲမကြဘူးလူကြီးရှင်ညာလဲမဖြစ်တော့ဘူးဟာလဲအသက်ကြီးပါပြီကွယ်ငါ့ကိုစိတ်ဆင်းအောင်မလုပ်ကြပါနဲ့တော့တောင်းမှပါနဲ့လေငါစကားကိုနားထောင်ရမယ်မဟုတ်ဘူးလို့တိတ်နေနေကြတာနေလို့ရပါလေဒါမဲ့ဒီသူငယ်လုံးကိုပေါင်းနိုင်တော့ဘူးနော်အားဒီရလဲပြိုက်ကြတာဗောနင်းနဲ့မင်းကြိုက်လို့နေငါလဲငါကြိုက်လို့နေမင်းနဲ့ကလည်းများမဟုတ်တော့ကျေးဇူးပဲဟုတ်လားဟုတ်တယ်ငါ့ကိုသူကိုယ်တိုင်ပြောတာသူတို့လင်မယားကွဲသွားပြီရဲ့ခွဲရဆိုလင်မယားတိတ်နေတူနေပါမလားကွာမသိဘူးလေငါ့ကိုမန်နေဂျာကိုချန်ရှိကိုယ်တိုင်ပြောတာဟုတ်ရဲ့လားမင်းပြောတဲ့ကိုချန်ကြီးကနားသိကောင်းတာမဟုတ်ဘူးနော်ကောင်းပါလေငါနားကောင်းပါလေဟာနင်းရလဲဦးစိုးစိုးမပြောစမ်းပါနဲ့အဲ့တော့ခုနကကျမပြောရပြောဟိုနင်းပြောတဲ့ပါဇက်ကလေနင်းမဇက်ကလေးလုံးမကွဲဘူးအဲ့တော့ငါနားထဲမှာမသဲမကွဲဖြစ်နေတယ်သီထားလေးပြောစမ်းပါလို့ပြန်ပြောမနေ့ကခေါ်ပြောရင်အေးပြန်ပြောမနေ့ကခေါ်ပြောရင်အေး
ตัวซีนนี่ไปไกลไปได้มั้ยเนี่ยงาเลยกูมูเมียดีตั้งโยดาเว้ยกูมูเมียเนี่ยปัดแต่ฮอดิฮอดิเอาไปโดออกมั้ยเนี่ยมันน่ะอารมณ์มันเนี่ยบ้ามันลุกไปจะไม่รู้อ่ะอะไรบ้าลุกกูขอบาเว้ยฮะโดขอบาเว้ยเหรออ๋อไอ้โดขอบาเว้ยฮะกูรู้เลยเมียเส้นไม่เปียนะงาเลือดออกมาคว่ำเนี่ยอารมณ์เส้นจะจ๋าเว้ยอะไรบ้ามาเส้นนี่เนี่ยนี่น่ะเปียวนี่นะกูมาปูรู้แล้วตั๋วล่ะเด้มันจ๋าบ่รู้ทูซ้ําขึ้นเนี่ยบ่
န်ကြရင်ကျော်စရာတို့လင်မယားမုံမျိုးတို့အိမ်သွားလိမ့်မယ်ဒီကောင်နေပြန်လာလို့ရှိရင်သတင်းတိကျရတယ်ငါလည်းအဲ့ဒါကိုပြင်နေတာပါဒီလိုမျိုးနဲ့ထင်းဆိုင်လို့မရတဲ့လူမျိုးကတဲ့အိမ်ထဲမှာဘယ်လိုလုပ်နေချာမတို့ထားဘလို့ဖြစ်တာတော့ဟဲ့ကွဲသွားကြပြီလေဆရာကြီးကွဲသွားပြီဆိုတော့အလဲရနေတယောက်တစ်ချမ်းစီခွဲပြီနေလိုက်ကြတာပဲမတို့အင်းကိုအလဲရတစ်ချမ်းစီခွဲနေဆရာမြင်တဲ့အတိုင်းပဲလေဆရာရဲ့ဒီဘက်ချမ်းကဆရာဦးမျိုးမြင့်ရဲ့ချမ်းကိုဘက်ချမ်းကမနက်နာရဲ့ချမ်းဆရာဦးမျိုးမြင့်နဲ့တွေ့ရင်ဒီဘက်ချမ်းနေတော့မနက်နာနဲ့တွေ့ရင်ကိုဘက်ချမ်းနေတော့ဒါပဲပေါ်ဆရာနှစ်ယောက်လုံးနဲ့တွေ့ရင်လည်းဆိုရင်ရောဟိုနှစ်ယောက်ဟုတ်နှစ်ယောက်လုံးတော့ဂျိုင်းလူတို့ထုတ်ရမှာမတင်ဘူးကြာဘာမလို့လဲဆိုတော့ तू อ่ะအိမ်ခန်းကို तू อ่ะအချိန်ပိုင်းနဲ့အသုံးပြုကြတာတယောက်ကအိမ်ခန်းထဲမှာရှင်တယောက်ကမနာဘူးဖြစ်စရာဟာဒီလက်ကွာဟာအုံနောက်ပေါ်ချောက်လာခုငါတို့လင်မြတ်နဲ့လာတယ်ငါမိမနန္ဒနဲ့တွေ့ချင်တယ်ငါမိုးမြင့်နဲ့တွေ့ချင်တယ်အဲ့ဒါဘယ်လိုလုပ်အောင်လွဲပါလေဆရာသမားရေဆရာသမားဒီဘက်ပါကနေတော့သမားဒီဘက်ပါကနေတော့အပေါ်မှာစကားပြောပြီးဆိုပြီးရတယ်ဒီပုံပေါ်မှာညှောက်လာပြန်ဆုံးပြောတာဒါပဲဘောဆရာရဲ့ဟုတ်ပါဟုတ်ပါခုပါလေမုံမြင့်ရှိတာဘာလို့ဟောရှိတယ်ဗျာသူတို့ပထူးအရေးပေါ်ဒီဝေလုံနေကြတယ်အေးဘောမိုင်ကြဲလိုက်နေအောင်ဆက်မိုက်ကြော်ယူမှလိုက်ရင်တိုက်တယ်ဒီလိုရတော့ဘယ်ပိုင်းမှာဒီမျိုးပြောလို့ရှိတာဘယ်လိုပွဲချင်ဆက်ပိုင်းမှာအဲ့နေပိုင်းရမှာပဲလေဒါဆိုသူကဘယ်သူခိုင်းတာလို့မလဲမင်းချက်ခိုင်းတာဆက်မလားငါချက်ခိုင်းတာကိုဆက်မလားအခုတည်းချင်းချင်းပြတ်သားလို့တော့ဟုတ်ဟိုဆရာခိုင်းတာလည်းကျမလုပ်ပါမယ်မမလေးခိုင်းတာလည်းကျမလုပ်ပါမယ်ဆရာလုံးခိုင်းတာကိုကျမလုပ်ပါမယ်ကျမကိုတုံတော့ပါလို့ဟေးဒီရောဒါနဲ့တခုတော့မှားသားမယ်နော်သမင်းစားကန်းထဲမှာလူတွေချုပ်ချုပ်ချက်ချက်ငါမမြင်ဘူးဟုတ်ကဲ့အမေလေးသမင်းစားကန်းထဲမှာရှင်ရှင်းနေဆိုကျမမလာအောင်ကျမရှင်းနေဆိုရှင်းမလာနဲ့ပြီးရောငါလည်းအဲ့ဒါကိုပြောချင်တာအငယ်လေးကိုကျမယူမယ်ဟိုဆရာလေကျွန်တော်တို့ကငယ်လင်ငယ်မြင်ရတယ်ဆရာ။ဟာ။ဒီမှာတမောတက်နေနေ။မင်းစပိတ်ကင်းကိုစော့ထားသွားမှာပေါ့။ညီဒီနေသားပြန်လာတက်။ကဲကဲ။ကဲနေသားမောင်မင်းငယ်လေးကိုယူမယ်ဆိုငါစီးရင်နေသွားကြိုင်ပါလား။ရှင့်မန်နေဂျာကိုချက်ချင်းယူမယ်မှန်လား။ဆန်ကျုပ်လိုယူမှာပေါ့လို့ကိုလည်းသူကငါဟောတယ်မန်နေဂျာလည်းဥစ္စာ။အဲ့လေကျမလည်းငယ်လေးကိုယူမှာပေါ့။ရှင့်ရင်စင်းလိုက်တက်ပြောက်ချလိုက်။အဲ့ဒါဆိုငယ်လေးကိုတနည်းလုံးတွေ့ရဖို့ပေါ့လို့ဟောမင်းလည်းညာအရေးကြီးတဲ့ဥစ္စာ။မင်းစက်တိကင်းကိုစတော့လေးပါပြဝတိတ်တိတ်နေကကဲဆက်ရှိမိုင်ကလောက်မင်းတို့ငါမှားထားမယ်မင်းတို့တွေကြောက်နေကြပါငါမှားတာဟုတ်လွတ်နေနေတဲ့မင်းတို့တွေဒီမှာချမ်းပါပဲနေကိုဝဲချမ်းအောင်လုံးဝမကူနဲ့ဘသူခိုင်းတာမှလုံးစရာမလုံးငါခိုင်းတာပဲလို့ကင်းကင်းရှင်းရှင်းနေကြတာဟုတ်ကြားရသူပြောရတယ်ကဲလာပါမင်းညမနေအသက်ရှူကြက်ကျွန်မလားငါတို့ကမှတ်လားကျမပါပါ။ဟာရပါလေ။ဟာရပါလေ။ကျေ။ကျွန်တော်တို့ကတရားပွဲဝင်လာကြ။မင်းကအပြင်မှာပဲနေ။ငါစီလာတဲ့ဧည့်သည်ကိုငါပဲလှုပ်လိုက်။ဘယ်မှမားစင်တယ်ကြားလား။မင်းကအပြင်မှာပဲနေ။ဘာမှလုပ်ကြမလို့ပန်းမင်းနေတယ်ရင်လောင်း။ဟိုဆရာပန်းမင်းနေရတော့ရင်လောင်းမှာပေါ့ဆရာ။လောင်းနေကြားမရှင်းနဲ့။ဘာသာပါမှလုပ်ကြမလို့တရားဝင်ပွာပြီးတာနဲ့ဒီအင်းနဲ့ခြိုက်ရအောင်။ရောင်းမြင်ပါ။ရောင်းမြင်ပါ။နားလိုက်လား။ကောင်းနေကောင်းနေစိတ်ကောင်းတဲ့အစီအစဉ်ပဲခြိုက်တယ်။Ha ha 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 ha
တို့နေပြန်တယောက်ကတော့ဟောနောက်နေကြလို့ပဲဟုတ်တယ်ကွာဒီနေမြန်လှုပ်လိုက်ရင်ကိုလုံးတလွဲကြီးပဲနေထဲမှာအေးစေးထိုင်လုံးလို့ရဒီဟိုတယ်လောက်ကြယောက်ျားကလှုပ်တယ်မိန်းမအလှုပ်ကြတော့စောက်လို့ရတဲ့အားလုံးကတော့ပြောင်းပြန်နေကြီးပဲဟဲ့အဲ့ဒီဒီနေယောက်ျားလည်းခင်ဗျားတို့နေမြန်တယောက်ဒုက္ခရောက်နေရနော်ဟာသူကဒုက္ခတွေပါနေတော့ရိုက်ဘူးဗျာဟိုပါဇက်လေးတော့ခဏခဏရံဖြစ်တယ်ဟာခင်ဗျားဒုက္ခရောက်နေလို့ပြောတာအော်ကျွန်တော်တို့ဒုက္ခရောက်တာဟုတ်ပါဗျာဒုက္ခရောက်တာဗောအရင်လုံးကဆိုရင်ကျွန်တော်မိမရဲ့ဒီမှာတက်နေကုန်အလို့လို့ဘလောက်ပြောဖို့ကောင်းလဲဗျာဟောအခုသူတို့လင်မယားနှစ်ယောက်လဲစကားများကျွန်တော်တို့လင်မယားနှစ်ယောက်လဲတကွဲစီဖြစ်เออแม่มาโดนฉิบုံยายเนาะฉิดเด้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 ตู้แม่มาเต้ๆเลยนี่อะไรไปสุบုံฉิดล่ะจนยกเยจนอายีชินเนี่ยแหละรอบเดียวยาปูสุดาซวยเยยีหมักเกมะเตชาတော့เออชื่อนี่แหละอะเตเลยหันทางฉิบญาณีอ่ะโกโกราตีดาเว้ยเออตีดาโกโกราตีดาเลยตีอ่ะตีเฮ้ยเสี่ยอ๋ออะตะมิเสี่ยแท้มาชื่อเลยไม่ทีเนี่ยဘာမမပြောစီပြောစီဘယ်လိုဖြစ်တာလဲမမိုးရလားဟလားသူသုံးဝက်အောင်လားလို့ဟဲ့ဆောက်တော့ပြောမလို့သုံးဝက်အောင်လားလို့ဆောက်တော့ပြောလို့အေးတော့ပြောတော့ပြောအေးမင်းကမင်းနဲ့စကားပြောတော့လေအကောင်းပါပဲလားကွာဒီလိုကဒီလိုပဲအတုကိစ္စပြောရင်တော့ကောင်းကျန်တာဆိုရင်မကြတော့ဘူးဘုရားလည်းဟုတ်ပါတယ်အဲ့တော့ထားလိုက်မင်းတို့နဲ့ပြင်ပါအစီအစဉ်ရှိတယ်ဟာမင်းပါအစီအစဉ်မှမရှိဘူးကိုကတော့မိမနားပါပဲတည်မှာဟုတ်တယ်ကိုရေနှုတ်နေတနင်္ဂနွေနေမင်းတို့ဘယ်တော့အိတ်ကပ်ဘူးလို့လဲညနေပိုင်းလည်းကြာတော့ပြီးခဏတော့ဆုံးပါဘောကွာကြောင်းပြီနော်လမ်းမပန့်နဲ့အဲ့တော့မနေ့ပြင်ဘဲမှမသွားကြနဲ့တွေ့သမျှပေါ်လာတဲ့အကုန်စုပြီးငါအိမ်သာချီတက်ခဲ့အဲ့မှာတက်ကိုတောင်းကြလို့ရတယ်ဆရာမင်းမမင်းကားတဲ့ကျမပြောစမ်းပါနဲ့ကွာငါပဲချင်းငါကြိုက်တာလို့လို့ရတယ်ဟဲ့တကယ်ပြောညာလားတကယ်ပြောတာပေါ့အခုသူကတသန်းငါတသန်းတချမ်းစီနေကြတာငါပဲချင်းမှာငါကြိုက်တာလို့လို့ရတယ်အေးအဲ့ဒါဆိုလို့ရှိရင်နေ့အစီအစဉ်ကိုသူ့အိမ်မှာလုပ်ရင်ကောင်းတယ်ဖျောက်မှာဆိုလူရှုပ်ငါဟဲ့နင်တို့ရေရီရလဲပပုတ်ရွှော်ရဲဟို၃ရောက်ပြိုင်လို့ညီအောင်ချွတ်မှရမှာလေလားအေးဟာဓမ္မဆက်ကြောင်လေ၃ရောက်တန်ပြိုင်၉ရောက်ယူရမယ်တဲ့တို့ရောက်ကမှားသွားတယ်အဆောက်အအုံပြင်ရမှာတယ်ကတို့ကြဆရာဘုရားခါနေမမတို့ကြည့်ပြီးဟာနေဦးမယ်အောက်မှာငါတို့ဘက်ကျမငါတို့ငါတို့ဘာလို့လို့ပေါ့သူ့ဘူပါရမယ်လို့အဲ့လေငါတို့အခန်းမှာနေတကားပဲပြီးတော့ဆုံးရွှင်နေမှာပေါ့နော်အေးလေကဲလာအဲ့ဘုံငါဥပက္ခလေးပါမယ်လားအေးတကယ်အမဒီဘုံကလည်းဆိုတော့ပြောနေတာကဲကိုရအောင်လို့တို့နော်ပြည်လို့ဟိုအင်းကကိုမုံမင်းရတို့ညနာပူကြရအောင်ပြင်ပါဟဲ့ညနာပူကြမလို့လေဘာလဲသူကနည်းကလာတယ်တဲ့တော့ဟိုဘက်နဲ့ဒီဘက်မမြင်ဘူးညနာပူကတော့ဘာဖြစ်လဲသူဘာခင်းဆိုင်ဆရာလို့လို့လဲငါပဲဆံငါငါလို့တာပဲကဲလာဖြစ်ပါလေဆိုလာလို့ပြောနေလို့ရှိဦးရှိငါတို့ကလည်းကလာမကောင်းနဲ့ဆွဆွညံ့ညံ့မလုံးနဲ့ငါတို့လှုပ်ဆရာရှိလို့တသိမ့်နေကြဟုတ်ကဲ့မဟုတ်ကဲ့ဟဲ့လာလေလာကြလေ။အော်လာပါလို့ပြောနေလို့ဖြစ်တာ။ဘာလို့လဲနေလဲ။လာလို့လည်းရလို့လေ
ซ่าเมย์ Mira, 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 mira
ไม่เกิดมาเช่นกว่าเฮ้ยถ้าไม่ต้องจ่ายเราโอ้ถ้าโน้ตโปรแกรมอ่ะนักช่างคว้าได้จ่ายเลยโอ้อังเกิลโอ้ที่เราไม่รู้อย่างว่าเลยอันที่เราดีอ่ะวุ้นเราอย่างว่าเลยอ๋อไม่งั้นทำไมยังงานไปนั่นนี่บ้ามาเป็นพิเศษอย่างลุงโอ้อันที่รู้ว่าอันที่เอ๋ผมมาเรียนมาท้าลูกว่าผมมาใส่เนื้อลูกมาวิ่งซีเน่เด้เฮ้ยบอยยูไม่เป็นไรไปท่าเดียวนักช่างคว้าได้สุดไปลูกคว้าได้เลยแต่งลูกคว้าได้ละ yes ว่าคุณยาโอเคว่าอังเกอโอเต็งลูกเนี่ยช่างคุยทาร์เรเตียงเดียวเราจะทำด้วยจ้าเราแค่ด้วยล่ะเจ้าต้นเนี่ยคุณยาต้องมีลูกบุญนะคุณมาบุชูมาบีบดูดีจริงยันต์มาลูกจะวันนี้กว่าก็ยังเล็กเนี่ยมาเป็นดีด้านนี้จะมาลูกพี่มีรับคุณลูกเนี่ยช่างคุยนี่รับมาทุเรศแล้วลูกกงงดีรับพอที่กินเส้นเนี่ยปัดเดียวก็อาเซลุปปัดเซลุปเฮ้ยนี่อาสุลเอ็งอันเนี่ยมาเกลือเยอะเลย yes ป่ะอันนี้ เนี่ยผมก็ได้อ๋อเนี่ยผมบอกเก๋พี่เจ้าจะมาไม่รู้เนี่ยเอาอย่างยี่เวจิกาป่าเลยเพราะว่าตัวมือชีมาเตรียมไว้กว่าจะมาสุดแล้วกูรอดีใจมากนี่เนี่ยจิโร่มากามท้าสอยเลยแต่ไม่รู้เนี่ยเอาแต่เนี่ยนี่ลูกพี่มาไม่เอาเฮ้ เอ้ยลูกเอ็งนี่นะช่างคุยอะไรเอ้ยเวลาเหรอมีเงินเดือนเดือนละโอ้หน้าเรียนเนี่ยเส้นสายเปล่าอะไรเอ้ยลูกเนี่ยปัตตาเรเอ้ยเดี๋ยวเอ็งก็ดูมาเปล่าเปล่าแต่เงินเดือนเนี่ยเวลาที่สามสิบมีโน่เนี่ยงานชิ้นชิ้นไม่มีไหมเปลี่ยนป้อมมือสิ่งล้วงมาไม่ใช่จะรู้ละไม่ใช่ถ้าสุ่ยมีโน่เนี่ยเปลี่ยนมาป้อมมือชิ้นมีโน่ชิ้นงานล้วงมาไม่รับงานชิ้นล้วงมาไม่รับจ้าเนี่ยเท่าไหร่เท่าไหร่มาเล็กตัวเยอะแต่
Thank you.
ตุ๊ดทาได้พอเอาเด้เส้นเนี่ยล้อนี่พี่เลยเออทีนี้เนี่ยน้าจ๋าแกมาเส้นนี่เอาไปเอาลงไล่จ้าเนาะเส้นนี่ทีนี้ไปเอาแล้วมันน่ะจ๋าโหลเส้นพอไปละจ้าล่ะสิจะดูล่ะแฮ่ขาแล้วมาโหลุงเนี่ยตุ๊ดเลยพี่ป่ะดีมากำมาเลี้ยงเดียวเนาะกูไม่มีล่ะเข้าป่ะเส้นเบี้ยกำมาเลี้ยงอุ๊ยจี้เปียวโหลเปียวโหลจีนูโหลเอ๊ะนี่โหลไม่เปียวล่ะ ไม่ใช่แบบนี้บ้างนะมีไปมาการเงินไปเช่นเช่นไม่ยัดทาร์เรกิซ่างั้นเลยมีก็แค่นี้ที่มาไปแล้วตอนนี้ในลูกยาเลยเฮ้ยนี่ฮะเลยตัวมันตัวเยอะจังเก็บบ่กูว่าพาลูกลูกยาเยอะเลยที่รอเนี่ยกูเรียนมาว่าเทียนเจเนียเนาะเทียนเทียนบ่กูมาลูกเช่นปียาเว้ยตัวเดียวเท่าเดียวลูกเช่นนี้งาเสียเอาเท่าไรไม่ตีอ่ะ โอ้ไม่มาเปลี่ยนเอาหนิล่ะไอ้การนี้มาบ้างเสียมันนี่จะจันทร์เชียวเอ้ยเจ้าหนิมาเสียเฮ้ยเฮ้ยเจ้ามาเส้นเนี่ยสบายเลยปาเลยปาเสียเดี๋ยวมาคุยเสียช่างจ้าเลยเนี่ยเนาะโจเลยที่เราไปเลยแต่เนี่ยมีเลยหน้ามันเราปีรอละไหมเช่แม่มาลูกเบียร์เราไม่บุ๋มจานนี้เรามาเบียร์ละกูจะยิงขึ้นยามไม่มา ไม่มาสิเลยสิเลยจ้ะใส่แค่มาเลยเอ้ยไม่มาเลยโยงโยงพี่รอหล่นมาท้าเนี่ยเนาะไม่มาสุราเนี่ยว่าแต่จีลาเลยกางเงินเงินเลยเนี่ยตัวเองเลยจ้ะไม่ท้าใช่ป่ะท้าเดียวล่ะใช่ใช่ไปเลยเอ้ยจะมาอย่างว่าจะมาอะไรกันมาท้าเนี่ยชิลล์ตู้จะมาพอละล่ะชิลล์เนี่ยเลี้ยงเงินเองไรกูเนี่ยไม่พอมาไม่ใช่เนี่ยนายมึงเอาเวลาเที่ยวเนี่ยไม่มาโมมี่โมมี่เนี่ยมาทำอยู่ยากเงินพี่อยู่ ก็เกี่ยวกับเรื่องนี้ไม่รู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 ้
都得弄高呢哈！哦，现在现在嘛，你在嘛？你嘛，这嘛就拿上什么？哦，县里爹妈你啊，谁没牛了哩？这嘛罗里爹妈你，哎呀，谁牛大呗？你牛耶！你爹妈你那把谁牛才是路嘞？哦，谁牛大不行？因些别的鸟干么带着？家里这嘛罗不露你阿么来路？你阿哩没嘛皮没嘛叫嘛你么地的？你阿嘛很少你啦，很少你啦。哎，好啦。没嘛是，白罗嘛苗来年么是呗，谁牛么看？哎，苦白鸡哩。但伊那嘛苦得比那要得多呢，家罗，你生啥鸡婆嘿？啊哈，滴露啦！哎，俺那叫俺东家龙岗那路标啦！啊，谁让俺查呗？大路，俺那怎么的？好个嘞！你包，俺都可怜的，先别家了你。没嘛，哎嘛没。没啥嘞，你没嘛讲，没啷么不，俺没的，先别家去啦。好，别嘞，没别嘞，哎，俺到这家里别多阿比。哦，不露嘞。
မိမျောရဲ့ချမ်းမမလေးတန်ညာရဲ့လာပါမင်းမလေးမမလေးကမကောင်းမရှိနဲ့ငါခိုင်းတယ်ရေလုံးသားဟုတ်ကဲ့မလေးမိမျောချမ်းမမလေးနောင်လာပါမင်းမလေးဟဲ့မိမျောငါဟဲ့ငါငါညီအမေဟုတ်မေပြောညီတို့အိမ်ကိုအခုတည်းတချမ်းစီကားထားတော့မဲလားဟုတ်အေးကောင်းနေညီတို့အဖွာညီတို့စီကိုအခုလာနေပြီမေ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 တော့ပြောလိုက်တာလားငါမပြောပါဘူးမန်နေဂျာချမ်းရှင်းလေအဖွာကြီးကိုသွားကြတော့တာတဲ့ဟိုကမေရာကတချမ်းသူဖြေတာကတချမ်းအားလုံးပေါကုန်ပြီအခုဒေါသပုံနေထားပြီညီတို့စီလာနေပြီဒါပဲဟင်ဒါပဲဒါပဲဟယ်လိုမေမေခေါ်ခဲ့လို့ရှစ်ဖုံးနားထောင်လမ်းမလားအေးနားထောင်လေနားထောင်တော့ပါပြီလေအဲ့တော့ဘယ်လိုလုပ်ကြမှာလဲโอ้ no problem ดอกบาริอะมันเนี่ยมันดูก็พ้องอีจังอ่ะเดี๋ยวรอโบลูกเงี้ยเช่นอ่ะไม่ผัดกูไอ้ง่าลูกเดียวไม่เห็นน่ะแม่ละอะเท่ากูไม่ใช่บาริใช่บาริพ่อเฮ้ยบลูปิดตาดิรู้มั้ยฮะบ่ดีบ่งูงาไม่เห็นพ่อถ้าแม้สุแล้วฟ้องเลยบาริจุเสร็จตาหมอพ่อเอ๋แล้วจุมาพ่อเฮ้ยๆๆไปดีแล้วเหรอเดี๋ยวเนี่ยเดี๋ยวเนี่ยเนี่ยชิมไม่สั่นยามซ้อโอเคโอ้เองโหแลอเลก็นี่พยายามตะช้าสีกะท่าเลยซ้อโอเคโอ้อพ่อแลดิเปาะหน้ามันไม่ก้าวนะตูจ้าญาจามีชอบเปาะญาเปาะเลยเค้ารู้อ่ะแลกูตนเราพ่อเปาะได้ไดมั้ยนี่แหละพ่อไอ้อตูไม่ป้องดาแม้ตะไอ้เนี่ยมาอตูนี่แหละพ่อไอ้เฮ้ยอเลมาพยายามยิกะไปเหรอเดะตะเพ็ดตะช้า
要是你家的出来哦，好不好？啊，没好。像你是要花的，我花面的单位里。嗯，你说喏，我得几笔，我明天得要么弄点的喏，你弄的呀？我花嘞，我都没有花，二十六块来了。哪来花么来？你等下明天多票多？他在妈妈里。哇，这么上呀哇？上不了为什么？你妈年龄在三块钱了，哇！一千块嘞！我再点一点水。到。不花，我们俩玩的都要花一下，不花。你要觉得他他妈是不得几个花的，不花钱下来。你是多少来？现在没想你嘛？哦，你是花多少来？哈哈哈！啊，别吓人呀！你看看他们这。哎呀，我胡家长嘞。我啊，就过是俺俩没别，我们谁错了这边？俺老五嘛，俩没开门，那别老么嘞？怎么样，阿昌那屋？哎，那别老婆，就那说说俺那边这边，都啊都过，就那我没开呢。哦呀，可来这边，怎么样，阿昌那路就搞别了？哎，给给给，慢慢慢，怎么样，阿昌那路别了？给，我阿昌那路好保呀，我都没啦这路，就那皮啦这差皮路，公保公啊呀。就那里里面那有钱的呀，都是你爸的呀。我看那路，哎里面那有边帮路要的，把路嘛没讲清，人家都来。就是来阿伯身上的呀，我那毛病费就是碰上的，都是要身边姑娘家把我呢。里面那朋友的水里哇，我在那边路了，把路嘛一样嘛。像你那那讲清话一样嘛，都叫王娘。都里面那有。娘娘身边有老鬼嘛？就那路里面有娘娘帮我忙，我都话呀，老叫王红不给王。嗯，我身上没有这东西的哇。明天过一天路，一看不行。哎呦，都尿烂嘛呗。哎呦，都尿到外面摊开米了。等下给你外交点搞么呢？嗯嗯嗯嗯嗯。三家了。你那里那边帮忙不帮忙？俺不会买了，到外面看嘛呢。你说你俺爱这个女的不？要，人家说俺其实那等于拿钱的啦。其实你没进来啊，一路上你都找不到人，怎么一个在我们这干嘛呢？这单子千万要留进，其他的就是不用了，没有了，怎么啊？能进来啊？对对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 是我们要玩的，这马给啥什么的？他顶盘了老叫干净的嘞，他老玩一表呢，有啥？什么哩？现新的路没一千了，现米了。哈哈哈！顶盘你让俺都那都挨骂家呢，我这再打我们姑呢？是八十个表来嘞？啊，六六表来，哪么来不啦？他家进的六了。我找家玩了，哇，没弄完了。这周你还没玩了，想去的吗？
တယ်အဲ့ကြောင့်ငါညီတို့ပြောတာပေါ့သူနဲ့မြင်လေချင်းကိုမဆိုင်ချင်ပါဘူးလို့မဆိုင်ချင်ပါချင်းညမလာနဲ့ပေါ့ဒါပဲရှိတာလေဟာလောက်ကြအောင်ဟိုရောက်နေပါကွာလောက်ကြအောင်ကွာလက်ကုန်ပဲပေါ့တွေ့တယ်မင်းတို့မြင်တဲ့အချိန်မှာဒီမိမကဘလောက်အချိုးမပြေလဲဆိုတာရဲတော်ပါတော့ကွာတော်ပါတော့နော်ငါတို့ကမင်းတို့နှစ်ယောက်အစဉ်မြင်မလားဆိုပြီးမြင်လေချင်းဆိုင်ပေးတာအခုကိုယ်တော်သိုးနေပြီဟာသူတို့နှစ်ယောက်ကဘယ်တော့မှအစဉ်မပြေဘူးဘယ်တော့မှလည်းမင်းတို့မကြိုးစားနဲ့သဘောပေါက်တယ်ဆက်မကြိုးစားတော့ဘူးခဲခဲတော်လိုက်တော့တော်လိုက်တော့အเจ้าကပြောင်းမယ်အเจ้าကပြောင်းမယ်ငါတော့မယ်တော့မယ်ခါခါတီးဖြစ်နေကြတော့သူဘာတက်နေမလဲကျွန်တော်ကညီမျိုးနဲ့တွေ့နေတာကျွန်တော်ကမျက်နှာချင်းကိုဆိုင်လုံးပြောင်းရှင်ဒီနေ့ဆရာပြောရဲဓမ္မတော့ကအင်းဝရာသာဆိုတာဟုတ်မှာကွာသူနှစ်ယောက်ကစိုက်ယူခဲရကွမတက်ကြဘူးသူတွေကကလေးတွေမှမဟုတ်တော့ဘူးကွာသူတွေသိစိတ်နေတယ်ကွာမနစ်ပါဘူးကွာမနစ်ပါငါကလူချင်းတယောက်နေနဲ့ပြည့်လဲမလားလို့ကြိုးစားကြည့်မပြည့်လေတော့တယ်သူတို့တိုင်နေသူတို့ကဘောဒီမှာငါတည်းလို့သူလိုက်တယ်မှာမဟုတ်အေးလို့ပဲငါလည်းသူတို့တည်းလို့လိုက်မတည်နိုင်ဘူးအဲ့လိုကိုလန့်ကိုလျှောက်ဖို့ကွာကိုလန့်ကိုလျှောက်ဖို့ဟာမှန်လိုက်တာဦးလီယာဦးလီယာတကယ်ခေါ်လီပဲဒါကြောင့်မို့ဦးလီအသက်ရှည်နေတာဟုတ်တယ်ငါကခေါ်လီပဲသူတော့မသိရပြောင်းမတွေ့ဘူးပြဿနာရှိနိုင်လေပြည်လည်အောင်ရှင်းတာပြည်လည်အောင်ရှင်းလို့မှမရရင်တော့ sorry ဘောဘာတဲ့နေမှာလဲဘာတဲ့နေမှာမော်လိုက်တာဦးလီယာအခုဘယ်ပြဿနာတက်နေပြီဟင်အဲ့ဒါဘာကံလဲမင်းနဲ့ကောင်ငါကပြူခေါ်လာတယ်သိတယ်လေသူပြန်တော့မယ်ဆိုတော့ကငါ့မှာပတ်ဆက်ရှင်းရပါမလားဟင်ဘယ်လိုလုပ်ဘယ်လိုလုပ်ငါလုပ်ငါလုပ်ဘယ်လိုလုပ်လဲတွေ့ပါရဲ့မင်းတို့ရှင်းလိုက်ပို့ဗျာဘာမှမသိရတယ်မလို့ဘူးလေဟုတ်ကဲ့နော်မကြီးပါဘူးပါပြီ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 ပါပါဒီဝိဇ္ဇာကလူဘာလူမတန်းတော့စိုက်ပြောင်းဝင်ကြလမ်းပြေလိုက်ပါဟဲ့ဘာလို့ဘာလို့လမ်းမပေါ်တော့ဘာလို့လမ်းမပေါ်တော့ဘာလို့အဲ့မင်းကကျွန်တော်ကြည့်လို့မရဘူးဟာမဟုတ်လေအဲ့မင်းကလေခင်ဗျမသိပါဘူးဟိုမသိလို့မင်းနေတာပေါ့ဒါခင်ဗျစကားမရှိစမ်းပါနဲ့အခုဘယ်သွားမှလဲဘာလို့မှလဲပြောငါစင်းကိုရင်သွားမယ်ကွာပြီးတော့မှမင်းကလိုက်ကိုရှုပ်နေတာပဲနေရောက်ရံဖြစ်ကြရာဓမ္မဖို့ကအင်းဝါရာသာမြင်းများနဲ့ရောက်မတည့်ကြတော့ဓမ္မဖို့ကအင်းဝါရာသာပြည်နဲ့အမေရှန်ဖြစ်တယ်ဓမ္မဖို့ကအင်းဝါရာသာဖူးနဲ့ဖို့မတည့်ကြတာဓမ္မဖို့ကအင်းဝါရာသာမြင်းများနဲ့ရောက်ရံဖြစ်ကြရာဓမ္မဖို့ကအင်းဝါရာသာမြင်းများနဲ့ရောက်မတည့်ကြတော့ဓမ္မဖို့ကအင်းဝါရာသာပြည်နဲ့အမေရှန်ဖြစ်တယ်ဓမ္မဖို့ကအင်းဝါရာသာဖူးနဲ့ဖို့မတည့်ကြတာဓမ္မဖို့ကအင်းဝါရာသာမိုးလင်းလို့မျက်စိပြုမြင်လို့ပြောက်ရှိပြီးရနေဖြစ်မယ်ကျောင်းသားကဘာမှမဟုတ်ဘူးမိမကရှမ်းနေဖြစ်ရင်ဘာမှမလုပ်ဘူးဒီကိုပဲဖြစ်ပုံချတမယာဒီရန်ကိုဖြစ်တဲ့သူတို့ရဲ့ချစ်ပုံကပြီးတာသားနဲ့ကလေးမရတာသူဖြစ်နာပြီမိမကလာတော့သူကလည်းမဝင်တော့ပဲကိုယ်တိုင်ချင်း
ညာလုံးတော့မိမကလည်းရန်လို့တယ်ပြီးတော့လည်းတယောက်နဲ့တယောက်ချင်းတို့ဘာလို့ပြန်ဖို့မယ်ဘယ်လိုလဲဒီလေးများပြန်တဲ့ဖို့ဗီဒီယိုတွေမရရတွေ့ချင်ပြီးပါတယ်လုံးရှုပ်မဲ့အသက်ကြီးတော့ဘွားတော့ပါတော့ခါတလေစိတ်ပြတ်မယ်ခါတော့အေးဘွားလာစင်သားရဲ့စိတ်ကြီးရတဲ့ဓမ္မတော့ကအေးဝါရောက်ရန်ဖြစ်ကြတာဓမ္မတော့ကအေးဝါရောက်စာဉာဏ်နဲ့ရောက်တဲ့ကြတော့ဓမ္မတော့ကအေးဝါရောက်စာပြည်နဲ့အမေရန်ဖြစ်တာလေဓမ္မတော့ကအေးဝါရောက်စာဘူးနဲ့ဖမတဲ့ကြတာဓမ္မတော့ကအေးဝါရောက်စာဉာဏ်နဲ့ရောက်ရန်ဖြစ်ကြတာဓမ္မတော့ကအေးဝါရောက်စာပြည်နဲ့ရောက်တဲ့ကြတော့ဓမ္မတော့ကအေးဝါရောက်စာပြည်နဲ့အမေရန်ဖြစ်တာလေဓမ္မတော့ကအေးဝါရောက်စာဘူးနဲ့ဖမတဲ့ကြတာဓမ္မတော့ကအေးဝါရောက်စာဟုတ်ရဲ့ညောင်းညောင်းသမီးကိုကိုကြီးစက်ကားပြည့်ပြောတော့စက်ကားပြည့်ပြောတော့ပြည်မြန်းနဲ့ရောက်ရန်ဖြစ်ကြတာဓမ္မတော့ကအေးဝါရစာပြည်မြန်းနဲ့ရောက်တဲ့ကြတော့ဓမ္မတော့ကအေးဝါရစာပြည်နဲ့အမေရန်ဖြစ်တယ်ဓမ္မတော့ကအေးဝါရစာဖူးတဲ့ကြတာဓမ္မတော့ကအေးဝါရစာပြည်မြန်းနဲ့ရောက်ရန်ဖြစ်ကြတာဓမ္မတော့ကအေးဝါရစာပြည်မြန်းနဲ့ရောက်တဲ့ကြတော့ဓမ္မတော့ကအေးဝါရစာပြည်နဲ့အမေရန်ဖြစ်တယ်ဓမ္မတော့ကအေးဝါရစာဘူးနဲ့ဖမတဲ့ကြတာဓမ္မတော့ကအေးဝါရစာပြည်မြန်းနဲ့ရောက်ရန်ဖြစ်ကြတာဓမ္မတော့ကအေးဝါရစာပြည်မြန်းနဲ့ရောက်တဲ့ကြတော့ဓမ္မတော့ကအေးဝါရစာပြည်နဲ့အမေရန်ဖြစ်တယ်ဓမ္မတော့ကအေးဝါရစာဘူးနဲ့ဖမတဲ့ကြတာဓမ္မတော့ကအေးဝါရစာပြည်မြန်းနဲ့ရောက်ရန်ဖြစ်ကြတာဓမ္မတော့ကအေးဝါရစာပြည်မြန်းနဲ့ရောက်တဲ့ကြတော့ဓမ္မတော့ကအေးဝါရစာပြည်နဲ့အမေရန်ဖြစ်တယ်ဓမ္မတော့ကအေးဝါရစာဘူးနဲ့ဖမတဲ့ကြတာဓမ္မတော့ကအေးဝါရစာမိသားစုနဲ့ဆိုတော့ကလေးတွေကိုကံတော်ကြီးရဲ့လာပို့တာပေါ့ငါဘလိုင်းဖြတ်ဟလားဟုတ်တယ်ဟာဒီငါတို့မိသားစုရှိတယ်ဒီလိုလင်းမြန်းနေတော့အပြည့်အပြည့်နဲ့တင်းတင်းကြုံနေဒီဒီတိုင်းပဲဆက်နေတော့ဒီတိုင်းတော့ဘယ်နေပလဲကွာအခုအဖွားရှိနေသလိုအဖွားမရှိတော့ဆိုတော့တရားကိုကွဲပြစ်မှာပေါ့အဲညမင်းငါကြောက်ဘူးရတော့မရှိတော့ပြေသွားမှာပြေသေးစကကြာလို့တော့မိန်းမနဲ့ယောက်ျားဆိုတာအိမ်တော်မကြခင်မှာမိန်းမရဲ့တော့ယောက်ျားနားထောင်ပါဟုတ်တယ်ဟုတ်တယ်အဲအိမ်အောင်ကြသွားပြီဆိုတာနဲ့ယောက်ျားတော်မိမပြန်နောက်ထားပါဗျာအိမ်အောင်ကြလို့၃နှစ်လောက်ကြာပြီဆိုရင်ယောက်ျားရဲ့စကားကိုမိမရဲ့စကားကိုပတ်ဝန်းကျင်နဲ့နားထောင်လို့တာပြင်ပြီးတော့ကွာဟုတ်ကဲ့မိမရဲ့စကား၃နှစ်ပြည့်ပြီဆိုတာနဲ့ရံပြစ်ကြပြီဆိုတာတော့မဟုတ်ဘူးအေးဘောထောင်မရလေသူတို့ဒီကောင်သူက၃နှစ်တော့မကတော့ဟုတ်လား၅နှစ်ကျော်ပြီဆိုတော့ပို၅နှစ်သာနန်းကြီးတာပေါ့ကွာဒါပဲမာနန်းကြီးနေရတယ်ဒီစကားမျိုးမှတ်ထားနော်ဘူးဖိတ်တာအော်ဟိုမမလေးတို့အလုပ်တရားကိုအင်ဂျင်နီယာကောင်လေးရေဆက်ဖျားဖျားကြည့်မရအောင်ဆိုကောင်လေးဘာဖြစ်လဲသေးပြီလားသေးပြီအော်ဝေးပြရမှာလေအခုမှမင်္ဂလာဆုံးပါမင်္ဂလာတောင်းမင်္ဂလာတောင်းဟုတ်တော့မှာဗျာဒီပြေတာဘယ်သူလာပေးတယ်ကျွန်တော်လာပေးတာလေခင်ဗျားကဘယ်သူလာပေးတာလဲလို့အော်ဟိုကျွန်တော်မိမနေတစင်းပေးခိုင်းတာဗျာကျွန်တော်သွားကြည့်လက်ဖွဲ့သာပို့ပေးလိုက်တော့အော်ဖျားလေလက်ဖွဲ့ပဲပို့ပေးလိုက်ပါဖျားသွားကြည့်မလို့ပါဘူးကျွန်တော်ကဘာပြောနေလို့လဲအော်တုတ်ပြီခင်ဗျားမသွားတော့ဘူးလို့ပြောနေတာဟာမင်းဆက်နေမင်းတော့ကဲကွာနမဲကချန်ရှင်းချန်တော့တကယ်လည်းတော့ပါဟာခင်ဗျချန်ရှင်းဆိုတဲ့နာမည်တော့မထိနေပြအဲ့နာမည်အမေပေးထားတာပါဗျာဟုတ်ကြားနေတဲ့အခါကျကြားတယ်မကြားနေတဲ့အခါကျတော့မကြားဘူးဗျာနာမည်ကကြီးတယ်ကြီးတယ်ရောဘာလုပ်ရလဲနော်လာအေးနကြော်ပါမိုးမြင့်လာကျွန်တော်မိမခရီးစည်းကမ်းနဲ့ထွက်သွားတွေ့လို့ရပါဖြစ်တာဟေးငါလည်းအဲ့ကြောင့်ပြောချင်လို့ဟမ်မင်းအထက်ကလာကောင်ပါရောပြောပြောကျွန်တော်ဝင်ခဲ့
ตัวปลอปลังตะคู่รอชื่อได้มั้ยอ๋อเฮ้ยบ่เม็งก็เลยกว่าสกากองเปล่านี่ดิฉิงกองๆเปล่าซะมาตะคู่ๆพี่อ่ะเลยแม้แล้วเปล่าน่ะฮะตะคู่ๆพี่เลยแม้แล้วเปล่าน่ะตะคู่ๆพี่อ่ะมั้ยซะไม่เปล่ามาล่ะงาแล้วตีตาบ่เสียจนน้าก้องเนี่ยน้าไม่เลี้ยงเนาะอ้ายน้าไม่เลี้ยงเอ้ยบ่าหุบ่าเลยเอ้ยผิดไหนเนี่ยบ่าเม็งเปล่าตะหลุตะคู่ๆพี่อ่ะมั้ยซะอะกูเสียอู้ม้อมเมียก็เลยเปล่ามั้ยมันน่ะนากะเ
Ara so ayan do bwa bi ya, jo myaw do bi bo. Tuma ro wa ma ta khe ho do kha. Tu lo phi me ri mi lo shin, pelo phi a maung go ma ti. Mi kan, mi ya ne ma chaw ma bi me ji ba la he. He. Nga o a na ma la ne so bi ma maung do da, nga pelo lo wa ma le. Tu khu lo shi de. Ba le. Ai do ma le, tu ma cha lai da khu shi de ti la cha. Ho ma le, ba le ba le. Ma na na byo de ti la. จม้าบ้ามาไม่ติดหูจม้าบดูแลมาไม่ผิดหูไอ้หลุนจ้าไล่ได้ติล่ะบดูแลมาไม่ผิดหูเอ๊ะๆไอ้หลุนจ้านี่ล่ะเอ๊ะโอ๋อีเยล่ะตัวมาขาดไปเลยอ่ะบ้าๆไม่ได้อ๋อเฮ้เอ๊ะจ๋าสุเลยเต็มจริงเลย
ငါသိစင်းနေသိလားဟောဒီဘတ်တကြီးကနေဘုံနဲ့လဲပြတော့ကိုသိလိုက်စင်းဘယ်နဲ့တော့ငါအသက်60ရှိတော့မယ်ကိုကုံရဲ့ဘသူနဲ့ရမှမသိတာမျိုးတစ်ခါမှမတွေ့ဘူးတာမင်းကလည်းသမီးကိုအပြစ်ပြောနေတာပဲသမီးလည်းကြောမသိတာဟဲ့မသိအောင်လို့နင်ကပြောလိုက်ရင်မကောင်းရှိတော့မယ်မကောင်းရှိတော့မယ်ตุ้ยโยมมาเว้ยตะบี้กูนึกมาบ่ามันผิดบ่าวเฮ้ยังบ่ผิดเพิ่นเสียแม่อย่าเจอล่ะนี่ไปนี่มาชื่อโหลเจอดอกบ่ตอลี่ตอลี่โอ้เบลงนี่บ่าเนี่ยผิดนี่ล่ะไม่ติดตั๊นูเนี่ยตั๊ซังมาเข้ามาล่ะตั๊ฮึมาเปียวซะมาญีอยากจะบ่รู้ติดตัวเลยซื้อกันมาตั๊มีราแหละแล้วญีอยากบ่รู้เปียวเลยသိဦးမေသမီးဘာမှမသိဘူးသေချာတော့သမီးဘာလို့လဲဘာမှမဖြစ်ဘူးဟဲ့မသိလို့ရမလားညီယောက်ျားကမသိဘူးလို့ပြောလို့ဘယ်ဖြစ်မလဲ तू ကလည်းသိသွားပြီရှိတာလည်းရှိနေပြီတခုခုတော့ဖြေရှင်းမှရမှာပေါ့မင်းနန္ဒာရဲ့ညီစာငါသာဖြစ်လိုက်ချင်တော့တယ်အဲ့တော့ပြောင်းလို့ရလားဟဲ့ဟိုဒုက္ခပါပဲဟုတ်တယ်ဟုတ်တယ်သူမကုံဝင်ရှိနေတာတဲ့အဲ့ဒါယောက်ျားလည်းစိတ်ဆိုးပြီးညကနေဆင်းသွားပြီအဲ့ဒီကုံဝင်ကယောက်ျားနဲ့ရတာလည်းမဟုတ်ဘူးဘယ်သူနဲ့ရမှလည်းမသိဘူးလေကံဘယ်လိုလုပ်ကြမလဲမလေးဘယ်သူနဲ့မှမဖြစ်ပါဘူးဟိုကျွန်မသူ့ဘေးနဲ့မှအမြဲတမ်းရှိတယ်ကျွန်မသိတာပေါ့ဟိုကုံဝင်ရှိတယ်ဆိုတာလည်းမဖြစ်နိုင်ပါဘူးဟုတ်တော့ तू ကပြောတာလေကုံဝင်ရှိနေပါပြီလို့ဟိုဒေါ်လေးဒေါ်လေးဟိုငှက်တယ်လို့ပဲလေလေးဥဥတာမဖြစ်တော့ဘူးဟာလိုက်နေရတမျိုးယောက်ျားနဲ့နေကြမှာဟိုအလိုကုံဝင်ရှိတယ်ဆိုရင်လေชาลุเนี่ยก็ไม่ขึ้นไหนดูอย่างช้าเนี่ยกวยด่าดิตะหนิพี่รอมั้ยกวยอ่ะกูมาละละจ๋อสอฮะกวยนี่แหละสมัยตะไอ้เนี่ยมาตุ๊ดๆนี่ด่าอ๋ออม่าอ่ะเลยเว้ยเฮ้ล่ะยีตุ๊ดอย่างช้าไอ้กวยอ่ะตุ๊ดเนี่ยย่าด่าไม่เข้าป่ะกูสอย่าดิพี่ๆไอ้หมออ่ะเซ็นตัวบาดิสอโหโหโดนเลยนะน่ะจ้าจม่าตีสอนะน่ะดิตุ๊ดอย่างช้าเลยบ่ต้องมาใส่มาซ่าบ่เข้ากูอะกูกวยมาปู่ซูละอลุมาลูกกูขึ้นนี่ด่าโดนเลยตีรอเว้ยงาแล้วไม่ตีรองาไม่ตีบ้าเปาะมันก็ไม่ตีรอไม่ขึ้นไหนขึ้นไหนคนเราขึ้นมั้ยล่ะบ้าเซลูโหขึ้นมั้ยขึ้นไหนมั้ยไม่ขึ้นไหนขึ้นไหนล้มอ่ะไม่ขึ้นไหนล่ะล้มอ่ะไม่ขึ้นไหนนันนาเนี่ยโกเจเนี่ยโจม้ารู้ชมดิงาเราตีตาตีไล่จินเลยกายกันชินโกเรงอ่ะบดุเนี่ยแม้ไม่ตีบ่าวสรแล้วงาเราบลูเสร็จลงมั้ยไก่ดอลี่ดอลี่อะจิตดีบ่าเลยยอมไม่ขึ้นไหนอ๋อล่ะยินชินนี่บ้ามาวนมาเปาะนี่ประสาทกูปิดตาอาจารย์ๆแล้วไปเนี่ยဟုတ်ကဲ့ဟုတ်ကဲ့ဟဲ့တီးလားဟင်ဟိုနေရသူတို့နေရသူတို့အိတ်ကြရလားဘယ်နေရလဲအော်နေရကိုအေးသိန်းကိုအခါမညရတယ်ဟာဟုတ်လို့လားဟိုအဲ့ဒီနေရငါတို့ကလေနန်းနောက်အေးစီးတိုက်ပြီးတော့အခိုင်မှသိထားခဲ့ရတာဟာလေနေရလေအဲ့ခန်းတော့ကိုမိုးမြင့်ဝင်သွားတယ်လို့ကိုကျော်စရာငါ့ကိုလာပြောတယ်ဟဲ့ဘယ်လိုဘယ်လိုငါ့ကိုလေပြောရပါဦးငယ်နေတော့ရှင်းပြစမ်းပါဦးဟိုဒီလိုတော်လေးရဲ့အဲ့ဒီနေရလေတငယ်ချင်းတွေအားလုံးဟိုတယ်မှာအိတ်မယ်လို့ပြောတာဟုတ်နန်းနောက်မအိတ်ဘူးတဲ့ဟောအဲ့ဒါနဲ့ဟိုကျမတို့ကလေသူတောင်းမဲ့ကော်ဖီကွက်တဲ့အိတ်စိတ်ထိုက်လိုက်တာအဲ့ဒီအချိန်မှာကိုမိုးမြင့်တို့အားလုံးလည်းမူးနေကြပြီတော်လေးရဲ့ဒါလည်းနောက်မှလေမနေ့ကမှညိုညိုလေးတစ်ခုခေါ်သွားရမယ်ဘယ်လိုလဲငါ့ကိုမသိဘူးလုံးနေမှာမအိမ်မှာဘူးဒါကြောင့်ငါလည်းအိပ်ပျော်နေနေရောက်ချက်အိပ်ပျော်လို့ဘာလဲဒါနဲ့ကျွန်တော်ဝိုင်းထားပြီးငါတို့အောက်မခံဘူးဟဲ့အောက်မှာတမ်းနေကြတယ်အေးရေးရေးတမ်းနေတယ်အရာလူလူဒီကရာလာပြန်လို့ဘာလဲဘာလဲဘာလဲငါအစိုးလေးတခုကြောင်းမယ်ဟဲ့ပါပါပါမိမမန္တညာပါဇက်ပေါက်တာမပါခဲ့အဲ့ဒီပါဇက်ပေါက်မပါတဲ့မိမမှန်တယ်ဗျချစ်ဖို့ကောင်းတယ်ဗျဟာဟုတ်တယ်ဗျဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ဗျအဲ့ဒါမပါရင်ကောင်းတယ်ဟုတ်တယ်မင်းကပါဇက်ဟုတ်တယ်မင်းရဲ့ဒီအချိန်ကျတော့ပြောပြီပေါ့ယူလာတာ9နှစ်တောင်ရှိသွားပြီတော့ယူသွားပြီဤသွားပြီနိုင်သွားပြီပေါ့ဟာဟုတ်တယ်ဟုတ်တယ်ပြောတာဟုတ်တော့ဟုတ်တယ်ဒါပေမဲ့မဟုတ်သေးဘူးဟာမဟုတ်ဘူးဟုတ်တယ်မဟုတ်ဟုတ်တယ်ဆိုတာနာညီသွားပြီဆိုတာဟုတ်တယ်အရန်ကြီးကိုဟုတ်တယ်အရန်ကြီးကိုဟုတ်တာမဟုတ်သေးဘူးဆိုတာငါးနှစ်ကြာတော့လို့နားညီတာမဟုတ်ဘူးအစကလေးကွာဘလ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 ာဘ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 ာနာရောအဲနေတော့နားမမင်းရင်တော့ပဲဒီမပီကလာပီကလာလေးကချစ်စရာကောင်းလားဆိုဟုတ်လားအခုကနှုံးဝင်မချိုးတော့ဘူးလားဟုတ်လားအဲ့လိုမပြောဘူးလားဟဲ့အေးခုကလည်းဒီနေ့နှုံးဝင်မချိုးတော့ဘူးလားလာနေချိုးတော့ဘူးအဲ့ရပါလက်တော့မပွေနေဘူးလာနေပြီပေါက်ပေါက်လေးပေါက်ပေါက်လေးပက္ခ
လေးလို့ဘူးလားဟာတကားလေးကြောင့်ငါမန်နေဂျာချန်ရှင်းလို့ဖြစ်တယ်ဟုတ်ရောဒါတိတ်မလာဘူးလေဒါကတော့ဒီတန်တော့တိတ်မခံရဘူးငါတကားလို့ဖြစ်တယ်တကယ်လို့လားဒီရလေးတော့ချားလိုက်ဦးဒါတော့ရပါတော့ဒါလို့မရယောက်ျားဘယ်တော့မှရှုံးမပေါ်ဘူးဘယ်လိုသာပြောရှိရင်ကွယ်ပြီးတော့ငါခဏလေးနားမယ်နော်ဟုတ်ကဲ့နားတော့အေးနားအေးဝင်နေဗျာမင်းနှတ်ချင်လို့ရှိရင်ရဒီကတော့တန်းနဲ့အာဟုတ်ကဲ့အစဉ်ပြေပြီငါရေချိုးပြီးရင်ပြန်လာခဲ့နည်းနည်းလေးလမ်းတော့ပြန်လာခဲ့ပြန်ပြန်လာပြန်ပြန်တို့တော့ဆောင်တော့ပါမနက်ကြပြောင်းဦးမနက်ကြဆောင်ပါရမွေးဆက်ကြပါမလားကိုယ်ရွာဖို့သူအေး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 မလဲဘောင်းလားအာလိုပါဘလိုပါတော့အေးစေးပါစာအေးစေးဟိုတူအမင်းစရာတော်တော်မူးသွားဟမ်ဟုတ်တယ်ကျွန်တော်စရာအဲ့လိုမူးတာကျွန်တော်တခါမှမမူးကောင်းလေကောင်းလေမူးမသိချာဘယ်ဟာဘာလို့တော့သွားပေးရတာလဲဟုတ်ရဲ့ဒီကောင်အခန်းထဲကြောင့်ဒေါင်းသွားမှာပြန်ထွက်လာမယ့်ကောင်မဟုတ်ဘူးဟုတ်ရဲ့ဟမ်တမင်းကပေးလိုက်တာအဲ့ဒီအကန်ဒီမှာသူမိမအိတ်ညောနေပြီ။အေးအော်ရအော်ရအော်ရဒီတော့မှန်ပါ။အဲ့ညာကျွန်တော်တို့မိုးယူပြီးအိတ်ပြောပါတာ။မိုးမြို့တော်သတိများ။အဲမနေ့ကျတော့နန္နာသူခန္ဓာမှာအိတ်ပြောနေတာ။မိုးမြို့ကအေကန်းထဲမှာအိတ်ပြောနေတာကြည့်ရတယ်။ကျွန်တော်တို့လည်းမေ့ပြောဖြစ်သွားတာ။ဒါပေမဲ့တေးချာချာစဉ်းစားကြည့်ရင်အဲ့ဒီညမှာမိုးမြို့နာနာခံနေဝေခဲ့အများကြီးဖြစ်နိုင်တော့ဟာဖြစ်နိုင်တာမဟုတ်ဘူးကဟုတ်ကောဟုတ်တယ်ဒီနေ့၃နိုင်လောက်အဲ့ဒီခံနေရထွက်လာတာကိုအေးသိမ့်ကိုတိုင်တွေ့လိုက်တာဟာဟဲ့နာလေးစဉ်းစားပါဦးဟဲ့ဘာတခုမှမှတ်မိတော့အေးလေးမှတ်မှာဟိုငါးလေးလေးကိုအိတ်ပျော်နေတော့လေဟိုအိတ်မက်လို့လို့တကယ်လို့လို့ဖြစ်နေလို့ဘာကြားချပြီမနာဟမ်ငါပေးတာတင်လိုက်ချင်တယ်ဆိုတော့ကြားတာဒါဆိုရင်လေဦးပေါ့တာတင်ကြပါလိမ့်ကိုမူးမြင်ရလဲမူးမူးနဲ့ဆိုတော့ဒီကိစ္စကိုသိချင်မှသိမှာအခုသေးချာအောင်မေးမယ်ဆိုတော့ तू ကဘယ်ရောက်နေမှမသိဘာဖြစ်လဲအခုလောက်ဆိုရင်တော့ဖြစ်နိုင်ဘူးကသေချာနေပြီဟိုရက်အတိအကျသိရအောင်စေခဲ့မှာတွေ့ကြည့်ရလို့လေရတယ်ဒီမှာဆင်းနေနေတော့အေးအဲ့ဆိုအခုပဲသွားကြရမယ်တော်ရောရောဝေးအမီစေခဲ့တော့လာမယ်နော်ဟဲ့ချေဒါကြီးကပလောပလန်နေတာကွာမိမဘာဆိုတော့ဘာမှမသိဘူးတဲ့ဆရာဆရာသိလိုက်ရင်ဒါတော့မင်းရလာမယ်မင်းမင်းမကိုဟောင်းရမောင်မောင်မောင်မင်းနဲ့ဆိုတာဟုတ်လားဟုတ်တယ်မင်းကျမနီယာသေးချာစစ်စီပြီးတော့စမ်းတတ်ပြီးတော့ပြောလိုက်တာမောင်မောင်မင်းကိုဝင်တဲ့အဲဝေါ်သာလိုက်တာအမေသူတို့ညကွာတာကွာတာမဆိုတော့ငါသိမြင်နေတာအခုတော့ငါမြည်ချရမယ်ဟဲ့ငါမြေချီရတော့မယ်အေးဘောပါလိုက်တာကွဲတော့ကွဲတော့မြေကွဲနဲ့ကိုရတော့တာဟဲ့တခါကောင်းကောင်းပြောသားမှာဟုတ်ကဲ့အခုမောင်မောင်မြေပဲမှာအဲ့ဒါဒုက္ခရောက်နေတာဘောဒီတော့ကိုဟာကိုသူများဟာသင်ပြီးအိမ်မောဆင်းသွားတယ်လေသူဘယ်မှရှာမရဘူးဟဲ့မင်းမြေရှာကြလေတင်းသားနဲ့ဖြတ်လိုက်ပါလားဒီတင်းကြရင်သူမြင်မြန်ပြန်လာမှာဝန်တာပြီသမီးတို့လေရှာတာပဲမြင်မြေရှာလို့မရတော့ဘေးတက်နိုင်မှာလေအမလေးငါဝန်တာလိုက်တာဝန်တာလိုက်တာနော်ငါမသေးခင်ငါမြစ်ခင်ချီအောင်မင်းဒီတော့မောင်မောင်ညိုအမြန်တော့ရှာနေတွေ့အောင်တကယ်တော့မတွေ့ဘူးဆိုရင်တရင်သာကြော်ညာနဲ့ထက်လာတရင်သာကြော်ညာထက်လို့မှသူမလာဘူးဆိုရင်တီဗီကြော်ညာတွေကိုထက်လာဗျာတီဗီအင်းလေတီဗီကြော်ညာထဲမှာလေငါသားမောင်ညိုပြန်လာပါလို့ခေါ်လိုက်လေအဲ့လိုထက်လိုက်ဘယ်တော့မှမလုပ်ချင်ရတာတော့ဟာဘာလို့ညီနာတော့ဒီထဲမှာအဲ့လိုကြော်ညာမျိုးထက်လို့မရဘူးမင်းလေဟာရရမရရအမြန်ဆုံးတွေ့အောင်ရှာအဲ့ဒါကိုမင်းမင်းကလည်းဘယ်မှာလဲအလုံးလုံးဝိုင်းရှာနေတာလဲရှာနေတာငါရဲ့စီကပါတီကမှမကြဘူးငါတို့ကစဉ်းစားပါလို့ခဏနေစဉ်းစားတော့ဘူးလားစဉ်းစားလို့ဘယ်တော့လဲခပ်သွားစဉ်းစားမလာဘူးတောင်းလို့စဉ်းစားပြန်ပြေးလာအဲ့ဒီတော့ဒီလိုငါကဘယ်နဲ့ပြောမှမသိဘူးဖြစ်နေတာငါလည်းကြားမှာနော်ကတော့အတူတူခင်ဗျားတို့လည်းမြောက်ပါဟာဒီကောင်ရှိမှရှိသေးတာနော်အဲ့ကျော်ရပါကျော်ရအခုလေးဘုံဘမကြီးမှရှိမှရှိသေးလားမသိဘူးလို့မနောက်နဲ့တော့ငါတကယ်ခံစားနေရတာဟောအော်
အရင်တော့ကတော့မျက်နှာချင်းကိုမဆိုင်ခင်ဘူးဆိုအေးလေအရင်တော့ပဲဟုတ်ကဲ့တော်ကြပါတော့ရှင်နင်တို့ကလည်းဒီကမှတကယ်စိတ်ညစ်နေရတဲ့ခြားတယ်အေးလေနင်တို့ကရင်ရင်စက်မှာဟဲ့နန္ဒာဟိုဘင်းလေးပါရင်မေးကြည့်ပါလားဟုတ်ဟုတ်ဟုတ်နော်ဟောက်ကြပြင်းမေးတာမကြိုက်ဘူးကဟာနင်ကလည်းဟိုသူတိနေတာမဟုတ်ဘူးလေမေးကြည့်တော့အရောမရှိဘူးဗောဟဲ့ဟုတ်ပါပဲနန္ဒာကလေနင်မင်းပြေးကြစရာအရမ်းမှလာပဲဆိုဟုတ်တယ်သူကလေတွက်လဲတွက်တယ်အာယုံရလည်းပြောတယ်တုံကုန်ပြောရင်ငါခွာကွက်တီပဲနော်အေးလေအဲ့ဒါဆိုလဲငါတွေမေးကြည့်ကြတာဗောဟဲ့အဲ့ဒါဆိုလို့ရှိရင်မနေ့ညာစရာကိုအင်းကိုခေါ်ခဲ့မယ်နော်နော်ဘာမြင်လဲဆရာ?မျက်စိမိတ်ရတယ်ဘာမြင်ရမလဲ?မာတော့ကအင်းဝရာစံ။ဒီမင်းတို့နှစ်ယောက်ကရှင်ခွဲမကွဲနဲ့သိခွဲကွဲကြမှာပဲ။မနာဘောဆရာအေးလူဆိုတာတေမျိုးတွေကြီးပဲမဟုတ်လားဆရာရဲ့အဲ့ကညာငါပြောတာကရှင်ရဲ့ကွဲကိုကွဲရမယ်လို့ပြောနေတာကွာအခုလည်းသွင်းနေပါပြီဆရာရဲ့အဲ့ဒါကြောင့်သူဘာမှရှိလဲဆိုတာဆရာကြည့်ပေးပါဟုတ်ပါရဲ့ဆရာလူတို့နေရာအင်ကြီးဟာ၌ကြလာဝင်သန်းငှက်နာကြံကိုလှမ်း၍တခါမိတ်လိုက်ပါအာပညာမပြတ်ထောက်ရှာငှက်နေတစ်ချက်တိမ်ညင်းဆရာမပါတော့သူ့ဘုမမရှိလိုက်နေဆရာသူဒီနားမှာမရှိတာတော့သိကြတယ်ဟုတ်ပါတယ်ဆရာရဲ့အဲ့ဒါကြောင့်ဘုမရှိလဲလို့ဆရာကြည့်ပေးပါအောင်ဒီနားမှာရှိတယ်တော့သူ့ခေါ်မေးပါမလားလို့သူတော်တော်ဝေးဝေးကိုရောက်နေပြီကွာဆရာဟိုသူ့ပြန်လာဦးရေရည်ရဲ့ပါလို့မရလားဆရာရေရည်ရဟုတ်ကဲ့လုတ်လို့တော့ရတယ်ဒါပေမဲ့တော်တော့ခက်ဝေးဝေးမရှိမအဲ့မရှိဘူးနောက်တစ်မျိုးရှိတယ်သူကအခုတယောက်တည်းမဟုတ်တော့ရှင်မိန်းကလေးတယောက်နဲ့တွဲနေတာကိုဆရာမြင်နေရတယ်ဘုရားဟုတ်တကယ်လားရင်ဆရာဒါမျိုးဆိုတာကလည်းဖြစ်တတ်ပါလားတစ်ဖက်ကအစင်မပြေတဲ့အခါကြလို့ရှင်မြတ်တစ်ဖက်ကตายရမှုကိုရှာတတ်ကြတာသမီးသားပါအမမစိုးရင်မနဲ့ဒီမှာကြီးရယ်ဆရာသားဆိုဆိုနာမည်ကလေးနဲ့နေနေတာပါဆရာဆိုနှစ်မျိုးမပြောဘူးတစ်မျိုးနဲ့ပြောပြလိုက်အကိုပါလေဆရာလေဘယ်လိုလုပ်ရမလဲဆိုတော့ပြောပါသူဒီအိမ်မှာနေတော့ငါပဲခဏသူကအရင်ထုတ်ခွင့်ပါဆရာအဲ့ဒီခံပိတ်ထားတာဟုတ်ကဲ့ပိတ်ထားပါဟုတ်ကဲ့ရှင်အခန်းတကားကိုပိတ်ထားလိုက်လို့ပြောတာဟုတ်ဆရာသမမခွင့်ရုံးဆရာသူကသူ့အကောင်ကိုခွင့်တော့မကြိုက်ဘူးဆရာဩဆရာဆိုကဖွင့်ခိုင်းတယ်ဘာအန်နေမှမရှိဘူးတော့ဖွင့်ထားလိုက်လာပါဒီတကားဖွင့်ထားမှဖြစ်မှာပါလာကြဆန်းပါဟုတ်ပါလားဖြစ်ပါမယ်ဟုတ်ပါဘူးသူခါတယ်ဖြစ်ပါတော့ဘာဘာဖြစ်ပါလဲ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 ခါတယ်ဘာလို့ဆန်းတူတော့ဒီကောင်မကြိုက်ဘူးဘာလို့ဒီလိုလဲကဲလာပါငါတယောက်လုံးပါပါนี่ครับจะค่อยๆพ่นมาพ่นเยอะล่ะนี่เทศน์ก็เมียกูไรพ่นเอาแม้อุษาเมียไม่พ่นเยอะสุเลยเสียกูไรพ่นไปมั้ยติล่ะทำไมอ่ะโหนี่สุดเลยดิบะมาโหไม่ชิวแกล่ะบะมาเลยโอ้ยโอ้ยมาล่ะเตี่ยวเลยล่ะโอ้ยแกโหคอมมอนี่เตี่ยวเลยป่ะคอมมอนี่เตี่ยวเลยป่ะล่ะไอ้มันเห็นมูจีดาโบเมนต่อดิมาโบเมนมาโบเมนเสร็จป่ะจุ๊บเบ้มาตอดีกันได้มาดิล่ะจ้าไม่รู้จ้าไม่รู้ไม่รู้เอ๊ะจ้ามาอยากจ้าอย่าทำไมเออกูมันบาบาจีคันเนี่ยมันก็เลยเนี่ยเจออะไรอารมณ์จาพี่เนาะบาเสร็จลงจากมั้ยสิพี่จะติดติดนะอ้าวมองๆกว่าโอเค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 มามานี่ล่ะโหนี่นี่ล่ะอะกูนันนาเนี่ยโกวินอ่ะရှင်เนี่ยย่าเนี่ยโกวินซะရှင်เล็กครับล่ะ
ကျွန်တော်အားလုံးသိပြီးပါပြီဗျာတေချာပြန်စဉ်းစားကြည့်တော့လေဟုတ်တယ်ဗျာအဲ့ဒီညကျွန်တော်တော်တော်လေးမူးသွားတာကျွန်တော်နဲ့သူတို့နှစ်ယောက်နဲ့ပေါင်းပီကြလိုက်တော့ဆရာဒီအိမ်ကြီးထဲမှာပုံဖို့မခက်တော့ဘူးပေါ့ခင်ဗျာจ๋าตะเรดาฉิไล่ตามาต้องเลยห่าเลยนะกัวเอ้ามึงจิโดงาပြောတယ်မဟုတ်လားနေရာတကာတဲ့ဒီဒီလို့ရရလို့အောင်ကိုကြသားမှာရဲ့လူကအဓိကเนาะလူလူချင်းပေါင်းတင်ဆက်ဆံနေနေရာအဲ့ဒီလူတွေရဲ့ဖိတ်ကအရေးအကြီးဆုံးเนาะဟုတ်ကဲ့နေချင်းနိုင်ချင်းသိမှုကဘယ်ရဲ့မကြည့်ဘူးညိုလဲငါပြောထားတယ်เนาะမြင်းမြင်းမှတ်ထားဟုတ်ကဲ့ပါပါတော်တော်ပါပါရေအဲ့ဒီလင်မြန်းမြတ်ကိုကြည့်ရတာနောက်မိမ့်မှန်ယူစိတ်ကုန်လို့ပါအင်းကကလာလာပြစ်တာမို့ရဲ့လာလို့ပြောတော့မဟုတ်ဘူးအဲ့ဒီလင်မြန်းမြတ်ကိုကြည့်ရတာလေအုံနောက်ထဲမှာ heart break ဖြစ်လို့လို့ပါ no happy no good လေ no understand ဖြစ်နိုင်ဘူးဟုတ်တယ်သူတို့ရဲ့ heart ထဲမှာအဲ့တော့ကြပါတော့ဟိုငါမြင့်မြတ်ကဘာဖြစ်နေလို့လဲသူတို့ညောက်ချင်းနေကြလေပြေးလဲနေကြတယ်ဘာပြဿနာများရှိလို့မမေဘာဘာကြီးကိုကြည့်ရလဲယောက်ျားလေးမွေးမယ်တင်ပါကွာနော်နားယောက်ျားလေးပဲလိုချင်တော့လားအော်တားယောက်ျားလေးဆိုတော့လေမိဘတွေအားကိုးရတာပေါ့ကွာဟွမမလိုယောက်ျားမျိုးဖြစ်လာလို့ရှင်အဖေမနဲ့အမေမနဲ့နဲ့စိတ်နေရမှာပေါ့အမေသူ့လိုသမီးလေးမွေးလာလို့ရှင်လေမိဘတွေစိတ်ဆင်းရဲရမှာပေါ့နော်ဟွနားမိဘတွေဘာဒုက္ခပေးနေလို့လဲမမိဘတွေဘာဒုက္ခပေးလို့လဲဟောမကြောင့်မအဖေစိတ်နေရတယ်လေအမေလို့ပြောကြစေဆိုရင်မင်းညောင်မင်းမိမျက်ကြီးကြားရတာလေမောင်တော့စကားအဲ့လိုကတ်မပြောနဲ့မောင်ပြောတာမဟုတ်ဘူးမင်းကပြောလို့မောင်ကပြောနေရတာမာလေပြောလိုက်လို့ရှင့်အမြဲအိတ်တိုင်းပဲ
他地带没了没有把住的地带一直在那边把妈妈叫的。阿妹耶，你们家还没走？Toca em uma yaza, sai em tal e já não é fim. Toca em uma yaza, doa em lá e já não é fim. Toma, né, toma.